အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေရာများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ပုံမှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းဥစားတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်များပုံနာတော်ပြည်တဲ့ဆရာရနိုင်ထုံးရန်ကုန်မြို့တော်မှထမင်းရှင်ခနီးအသားသမီးများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သပါတယ်ကျွန်တော်ကတော့ပုံနာတော်ပြည်တဲ့ဆရာရနိုင်ထုံးရန်ကုန်မြို့တော်ကဖြစ်ပါတယ်အစီအိမ်နောင်ရေးကြားမာရေးစီးပွားရေးလုံငန်းရဲ့အဖျားဖျားတို့ကိုတွက်ချက်စင်မှာဟောပြောနေတဲ့ပုံနာတော်ပြည်တဲ့ဆရာလေးဖြစ်ပါတယ်ဆရာရဲ့အခု live လေးကိုကြည့်ရှုဆောင်ဆိုင်အားပေးကြည့်ရှုနေကြတဲ့ခဏရသားသမီးထမင်းရှင်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဆရာပနာမနှုတ်ဆက်ပါရစေကျွန်တော်များယခု live လွှင့်ပေးတဲ့အစီအစဉ်လေးကတော့အခုလာမယ့်မြန်မာတက္ကသိုလ် 1384 ခုနှစ်ပါဆိုလာပြည့်နေများမှာမိမိတို့နေအိမ်မှာကံပွင့်လက်ပွင့်လုပ်ငန်းစီးပွားလက်လက်ပါများတိုးတက်အောင်မြင်ဖို့အတွက်လုပ်ငန်းကြီးရာစီးပွားကြီးရာအိမ်တွင်းရာတို့နဲ့ပတ်သက်ပြီးတော့အနောင်အချက်တွေအဟံအတားတွေမကောင်းသောဘေးအမောင်းပျောကအနောင်အချက်တွေကင်းစင်ဝေးစေဖို့အတွက်ပါဆိုလာပြည့်နေပြုလုပ်စင်မှအတော်အိမ်တွင်ရေရာကောင်းလေးတစ်ခုကိုလိုင်းတွင်ဆွေးနွေးဟောပြောပေးပြီးမှအစီအစဉ်လေးဖြစ်ပါတယ်။မင်္ဂလာပါမိတ်ဆွေများခင်ဗျာ။ဘာဆိုလားပြိနေဓမ္မစัจจအခါတော်နေနေကောင်းရမ်းမြက်ရဲ့ပရိသဖြစ်ပါတယ်။ဓမ္မဗုဒ္ဓဘာသာဝင်ခဏရသာသမီးများခင်ဗျာ။ဘာဆိုလားပြိနေများမှာဘာဆိုပန်းကတ်ချင်းပန်းခြေချမ်းစီမီခွန်နေအိမ်မှာတရားရှင်တော်များကိုကတ်လို့ပူဇော်ပြီးရင်ဘာဆိုပန်းကတ်ချင်းအချို့ဆိုလို့ရှိရင်ဘာဆိုသင်္ကန်းကတ်တာပုပ်ပုပ်သီလာတိဆောက်တာဖရာစေတီစောင်းနာပုသူပြုဆောင်ရတာနော်ဖရာကြောင့်တတ်တာနေထူးနေမြတ်ရက်ခါလေးမှာဆရာအနေနဲ့မိမိတို့နေအိမ်မှာဆောင်ရွက်နိုင်စေဖို့ဆရာတို့ရဲ့ပုံနာတော်ပုံနာပညာရက်နဲ့အိမ်တွင်လက်လာပါပွင့်ရေရာကောင်းလေးတစ်ခုလိုက်လွင့်တင်ပြပေးမယ့်အစီအစဉ်လေးဖြစ်ပါတယ်စတင်းလင်မန်းလေးတစ်ချက်မှာငွေအသက်ပြားတစ်ထောင်ကျပ်ရန်ရန်ရှင်ဆက်ဆရာကြီးရန်ရန်အချိုထဲလို့ရသလားမရဘူးခင်ဗျရန်ရန်ရှင်ဆက်ဖက်ဖြစ်ရမယ်အပူတော့ကဒုက္ခတရဏဓာတ်နဲ့ပတ်သက်တယ်ဒါဟာတော့ဆရာကြီးဖလားလေးထက်မှာဗာများထည့်သွင်းထားတာလေဖလားလေးထက်မှာမြေဘတ်ဆာမြေဘတ်ဆာတော့အစိမ့်တကယ်လို့ဒီအစိမ့်ကိုကြော်ပြီးတော့လေဖလားအဖြစ်နေဘဆန်ကြောင့်ကပ်ပြရမယ်ဆရာကြီးအခြားသောကတ်လို့ရသလားမရဘူးဆရာကြီးနေဘဆန်အဖြူရသလားရတယ်နေဘဆန်အညီညွတ်လဲရတဲ့အဖြူလဲရတယ်နေဘဆန်ပဲဖြစ်ရမယ်နော်ဆရာကြီးနေဘဆန်အစိမ့်တသက်ကတ်လို့ရသလားဆိုလဲရပါတယ်တိုးတော်ညလည်းနေဘဆန်ကြော်ပြီးမှကတ်လို့ဥစ္စာကိုဆရာတိုက်ထောင်ပြရစီသုံးမဲ့ဖြစ်စေထဲလူရမယ်ငွေအသက်ပြားငွေအသက်ပြားမှာဆိုလဲဆရာသည်တထောင်ကျပ်နမူနာတင်လွှင့်ထည့်ပြထားတာဆရာကြီး3,000-5,000မိမိတက်နိုင်တဲ့သရတရားထည့်သွင်းလူတို့ရသလားရတယ်ဆရာကြီးမြေဘဆန်ကတော့ပဏမ5,000-10,000ဟာဖလားတပိတ်သားစိတ်သား50,000မိမိနိုင်နေတာထည့်လူလို့ရသလားရပါတယ်ဟုတ်ပြီဆရာဒီကတ်လူပူဇော်ရမှာတွေဘယ်ချိန်မှာကတ်လူပူဇော်ရမှာလဲမနက်ခင်းမနက်ဝါဆိုလားပြိနေမနက်8:00-9:00ချာဆရာကြီးဆောလို့ရသလားရတယ်။9နိုင်10နာရီနောက်မှချစေပဲ။မနက်6နိုင်ခွဲ9နာရီမှာအာဘာဆိုလားပြင်းနေဆရာကြီးနေကြီးရကြီးအခရကြီးမလို့မနက်စောစောကပ်ချင်နေဆရာမနက်အာယုံတက်4ခွဲ5နာရီရောကတ်လူလို့ရသလားရတယ်ဒီပုံစံလေးကတ်လူပါ။ဆရာကြီးဘယ်ချိန်မှာဆောလို့ရမလဲဆရာရဲ့မိတ်ဆွေတွေဆရာရဲ့ထမင်းရှင်တွေဆရာရဲ့ခွန်ရသားသမီးဗေဒင်မင်းအပရိသတ်တွေခင်ဗျမောလွန်း17နာရီတော့၎င်းညနေဆောင်3ခွဲ4နိုင်တော်လာကောင်းသုံးမဟုတ်တညတာဝါဆိုလာပြိနေပူစောပါသထားပြီးတော့ဓာပြိကြော်တယန်းနေနောက်တနေ့မှလည်းဆုံးလို့ရတယ်
ဆရာရေစွန်းနဲ့ခါမအောင်ဘယ်လိုနေရာတွေမှာဆုံးရလဲမရှိစင်ရဲ့နွယ်ပါသူကိုကတ်လူချင်းတော့လကောက်ပေးခန့်ချင်းတော့လကောက်ပေးလူပေးပြပါဆရာကြီးမြေပန်းဆန်ကြော်ပြီးသားတွေရောလှူအားမှာလားလှူအားမှာပါခင်ဗျဖះရှင်တော်မြတ်ကိုဝါဆိုလာပြင်းနဲ့မနှက်ကမယ်ဆရာကြီးအကြောင်းကြောင့်မအားမလန့်လို့ညနေပိုင်းဝါဆိုလာပြင်းနဲ့ကတ်လူလို့ရတလားဆိုတာရတယ်ဝါဆိုလာပြင်းနဲ့ညနေ၄ ညနေပိုင်းမှာလည်းဖះရှင်တော်မြတ်ကိုပန်းရေချမ်းစီမီဖန်ရအမွေနာတာတောက်တော်ကြီးပါမစီမီတော့နဲ့ကတ်လူတာအင်မတန်နေထူးနေမြတ်တော့မပြတ်မကတ်ဆောင်ရရမယ်မဟုတ်လားမဲဝါဆိုလာပြီဟာအင်္ဂါနေဝါဆိုလာပြီမြန်မာလို့1300ရှစ်ဆက်နဲ့လေခွနဲ့ဝါဆိုလာပြီဓမ္မစัจ္ကြအခါတော်နေမြတ်အင်္ဂလိပ်လိုဆိုလို့ရှင်စနေရဲ့ဇွန်လ ဖနီရသားသမီးများဆရာရဲ့ဤရတရားလေးကိုရုံယုံကြည်ကြည်မပြတ်မကွက်ဆောင်ရပေးဖို့ဆရာအနေနဲ့ဒီနေရာကနေမြတ်တရားခပ်ပြားစေလူပွဲဝိထုပစ္စည်းအနေနဲ့ငွေအသက်ပြားရန်ရန်ရှင်ကစဆရာရဲ့တကယ်လို့ရန်ကအချို့ရတာတနည်းအားဖြင့်အခြားသောဂိမ်းမုံတို့မုံပဲဟဲ့တို့မအဟွာပေါ့တော့အစင်ပြာတစ်ခုခုထဲပြီးလူလို့ရသလားဆိုလဲရတယ်တိုးတော်ညာလဲအင်္ဂါနေ့ဖြစ်တဲ့အတွက်အင်္ဂါနေ့ဝါဆိုလာဖြစ်နေဟ
င်နဲ့ပတ်သက်ပြီးခင်တာတော့ဆရာအိမ်မှာလက်တွေဖိတ်နေတယ်ဆရာလုပ်ငန်းနဲ့အစင်မပြေဘူးဖြားလာနေတယ်အဲယောဂတစ်ခုပြီးတစ်ခုဖြစ်နေတာအာမကုနဲ့ဒီယောဂဆိုတဲ့ကတ်ဆိုတဲ့မကောင်းတဲ့အမောင်ပယောဂတွေကင်းပွတ်တယ်ရံရံအချက်ဆက်ကိုဆရာထည့်ပြီးတော့လူခိုင်းထားတာဒီရံရံအချက်ဆက်ကမပြတ်မကွက်ပါကိုပါရပါဒီအဆက်ကိုထည့်သွင်းပြီးဆရာလူခိုင်းထားတာနော်စတိလည်းမမရှိတော့ဆရာရဲ့အခြားစတိပကံစတိပကံရလာရတယ်ဒီဟာလာမြေဘက်စာထဲတာလဲအခြားဟိုထဲเสียရဟာလာတနည်းအားဖြင့်ကျွေပကံလုံးဖိုက်ဘာပလတ်စတစ်ပကံရတယ်အဓိကတော့သုံးမှတ်တော့ပစ္စည်းထဲရမယ်ဘယ်နည်းလူရမလဲဝါဆိုလာဖြစ်နေမြေဘက်ဆိုင်ရရန်ရန်ချစ်ဆက်ရငွေအသက်ပြတစ်ထောင်ကျက်ရဒါလေးကိုမပြတ်မှတ်ကွက်ယုံယုံကြည်ကြည်လေးလေးနက်နက်နဲ့ဆောင်ရပေးပေးပါလို့ဆရာကဒီနေရာကနေမြတ်တာရက်ခံပြားစေဆရာရဲ့ဘယ်နဲ့ကလူရမှာဝါဆိုလာပြင်းနေဘယ်ချိန်ဒီမှာဆွန့်လို့ရလဲမွန်လွယ်12နာရီတနာရီညနေဆောင်3ခွဲ4နိုင်ညမှာဆွန့်လို့ရတယ်เนาะတကယ်လို့ဝါဆိုလာပြင်းနေတညတာပူဇော်ထားပြီးတော့လာပြည့်ကျော်တရက်နဲ့မနဲ့တော်တိုက်ညနာတဲ့ကိုလက်တန်းစင်ပြီးတော့ဘုရားရှင်တော်မြတ်ကိုဦးရှခရော့ပြီးမှဆွန့်လဲရတယ်เนาะတုံမြို့တော်ပစ္စည်းကိုအင်္ဂါဝါဆိုလာပြည့်နဲ့လုခိုင်းတာဘာလာပြည့်အင်္ဂါလာပြည့်ဖြစ်တယ်အင်္ဂါလာပြည့်ဆိုတာကအပူအဆက်အမောင်ပယောကအတိုက်အနိုင်ခတ်တယ်အတိုက်ခိုက်တယ်ခင်ရမှာဒါကြောင့်မလို့ဒီအဆက်ကပါဝင်ရတယ်ဒါကတော့မြေဘန်းဆန်ဖြစ်တယ်နော်အဲ့တော့မြေစီမြေလာမြေအိမ်မြေယံမြေသားစုအင်္ညာစီပလာလာဖားနဲ့ပတ်သက်ပြီးဆက်နွယ်ဆရာရဲ့အခြားသောကလဘဲချားတို့အခြားသောပစ္စည်းတို့မရဘူးခင်ဗျာနော်မြေဘဲဆိုမှမြေဘဲမြေဘဲမှာတော့ရှိတယ်မြေဘဲဆန်ကအဖြူနဲ့အမဲရှိတယ်မြေဘဲဆန်ကြော်ပြီးကက်ရမလားမြေဘဲဆန်ကြော်ပြီးကက်ရမှာတခုတော့ရှိတယ်မင်းမများစင်နဲ့နော်မိချောင်းသွားတာတွေဘာတွေမှာဖြစ်စင်နဲ့ဂယုတစိုက်လေးတော့လောက်ပါဘာဖြစ်လို့ဆိုဝါဆိုလားပြင်းနေဗုဒ္ဓမြတ်စွာရှင်တော်မြတ်ဖျားကိုကက်လူပူဇော်ရမှာဖြစ်တဲ့အတွက်ဆရာကြီးဘလောက်ပဏမကက်လူရမလဲငါကြသာတဆဆအစိတ်စားဟာလားမိမိတတ်နိုင်တဲ့သရာစွမ်းကက်လူပူဇော်ရမှာဘုရားရှင်တော်မြတ်ကိုပါရီစုပန်တင်းတလဲဆိုတော့မိမိရင်တွင်းရဲ့ခံစားချက်မိမိလိုရာစန္ဒာလေးတွေအိမ်တွင်းရဲ့အိမ်နောင်ရဲ့တားရဲ့တမီးရဲ့ဖြစ်ချောင်းကုံစင်တပေသူရညာအလုံးစုံတော့ခရမရှင်တော်မြတ်ဖရာထံဆိုတောင်းပါခရမဗုဒ္ဓမြတ်စွာဘုရားရှင်တော်မြတ်ကစုပန်ပါမိမိတို့ရဲ့လုပ်ငန်းရေးရာအိမ်တွင်းရေးရာစီးပွားရေးနဲ့ပတ်သက်ပြီးအမှောင်ပယောကအထိုက်ခအနောက်ချက်တို့ကင်းစစ်စေဖို့အတွက်ဆိုတောင်းမြတ်တာပေါ်ပြီးကတ်လို့ရမယ်ဒါဟာဘာဆိုလာပြင်းနေမှာကံပွင်လက်ပွင်အိမ်တွင်းရေးမှာလက်တိတ်နေတာတွေလက်ပိတ်နေတာတွေမကောင်းတဲ့အမှောင်ပြောက်ကနောက်ချက်တော့ကင်းစင်ဝေးဖို့တချို့ကမိတယ်ဆရာမိသားစုစားသုံးလို့ရသလားအိမ်မိသားစုတွေပြန်ဆုံးလို့ရလားမိမိမိသားစုကလွဲလို့အခြားသောတစိမ့်အခြားသောသူများကိုလူလို့ရတယ်ဆရာရင်ပြိပရောက်နေလို့လုံးလို့ရလားရတယ်ပြိပမှလည်းလူလို့ရတယ်မဆက်ဆင်းရဲလွဲပါသူလူမျိုးချပါသားချဒီသူလူပုဂ္ဂိုလ်တို့ဖြစ်စေနော်လူပေးပါတုံးမယ်နော်လူငယ်ဝိထုကလည်းမိမိသရာဆွမ်း3000 5000 1500 900ကိုတက်နိုင်တဲ့သရာငွေဝိထုငွေဘာဆိုလားပြည့်နေ
ွေကန်စံကန်လက်ကန်နဲ့ပွန်နာဖို့ဒါကတော့ရန်ရန်ရှင်ငန်ဆက်အဆက်ဖြစ်ပေါ်တော့အရေးကြီးတာကဘာအတွက်လဲအင်္ဂါနေ့လားပြည့်နေအင်္ဂါဆက်နေ့လားပြည့်နေဟာဆေးစုတယ်ဓာတ်စုတယ်အောင်မြင်တယ်အတိုက်ခိုက်တယ်အမှုခဲရရတယ်ပြေပြောက်တယ်လုပ်ငန်းရစီပွားရေးနဲ့ပတ်သက်ပြီးအောင်ချောင်းမင်္ဂလာဖြစ်စေတယ်ဒါကြောင့်ဒီရန်ရန်အဆက်ဟာဆရာတို့ရဲ့ပုံနာတော်ပုံနာတတ်ပညာရပါတပ်ပါဝင်ရပြီဆရာရဲ့ဒီရန်ရန်ငါတော့ချက်ဆရာမလို့ဘူးဒီလိုအထုတ်လိုက်ထဲပြီးတော့ကတ်ရတာတကယ်လို့ရှက်ပြီးတော့ဆုံးကပ်ပြီးလူကျန်နေလည်းရတယ်နည်းနည်းတော့ကြံကြာလာလေးတွေနည်းနည်းကြောမဲဆိုလို့ရှိရင်လှုပ်ဆောင်ဖရာလေးတွေကတော့ပါဝင်လာမယ်တကယ်လို့မြေပဲဆောင်ကြောပြီးတော့ရန်ရန်ကိုဟာလာကြောမဲဆိုလို့ရှိရင်ချက်ပြီးတော့ဆုံးကပ်လည်းရတယ်ဒါကတော့ဆရာနမူနာတင်ပြထားချက်ဖြစ်လှုပ်ဆောင်ရမှာကဘာဆိုလာပြင်းနေဘာဆိုလာပြင်းနေတော့ဘယ်နေ့ကြားမလဲဆိုလို့ရှိရင်အခုကြွန်လိုက်လားစနေနေ့ကြားမယ်အင်္ဂါနေ့မြန်မာတက္ကသိုလ်1384ခုနှစ်ဝါဆိုလာပြည့်နေ့ဓမ္မစัจจအခါတော်နေရမြန်မာမှာမိမိတို့နေအိမ်မှာပြန်ပွင့်လက်ပွင့်စေပြီးတော့ကျွန်တော်များပုံနဲ့တော်ပြီးဒီဆရာရနိုင်ထွန်တင်ပြအပ်တော်ဤယတရားလေးကိုရုံရုံကြည်ကြည်ဆောင်ရခြင်းအဖြစ်လုပ်ငန်းစီပစာတာတို့ကတ်ရမှာအထောက်လိုက်ကတ်လည်းရတယ်နော်ဒီဘက်စတာဖလားဒီဟာလေးကိုရုံရုံကြည်ကြည်လေးမပြတ်မကဆောင်ရပေးပေးပါဤယတရားကိုဆောင်ရခြင်းအဖြစ်ကျွန်တော်ထပ်ဒေဒီမေ900သားသမီးထမင်းရှင်များလုံးငန်းကိုင်းကစိပလက်လက်ပါများတို့တဲ့အောင်မြင်နိုင်ကြရမှာစေ။ဘာဆိုလားပြည့်နေ။ပန်းရေချစီမင်းနော်ပန်းမဘာဆိုလားပြည့်ဆိုဘာဆိုပန်းကကြရတဲ့ပန်းကတာပန်းလူတာတချို့ဆိုသင်္ကန်းကတ်လူတဲ့လူဘဝထွပစ္စည်းတနည်းအားဖြင့်တန်ဃာတော်ကိုကောကတ်လူလို့ရသလားရပါတယ်ယဟန်တန်ဃာဖော်တိလာရှင်ဆရာလေးတို့ကိုလည်းကတ်လူပူဇော်ပေးလို့ရပါတယ်နော်မပြတ်မကွက်ဆောင်ရနိုင်ကြပါစေ။မတိမရှင်မလင်းတာများရှိခဲ့သောဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39645လုံး39349 39463256694တို့ကိုတိုက်ရိုက်ဆက်သွယ်မြင်ရနိုင်ပါတယ်။မှတ်လွယ်ဖုန်းနံပါတ်ကတော့39645လုံး39364အချိန်မရွေးဆရာတဲ့မတိမရှင်မလင်းတာများမြင်ရနိုင်ပါတယ်။မိမိတို့ရဲ့ကံကြမ္မာမိမိတို့ရဲ့ကံစာတာနဲ့ပတ်သက်ပြီးတော့ဆွေးနွေးလိုတာများမြင်ရလိုတာများရှိခိုင်ရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39645လုံး39364ကိုညာမှုတော့က9000ကျပ်ပြေးပြေးတို့ဝေပြေးတို့နဲ့ကတော်လို့ရပါတယ်เนาะဆရာရဲ့နေရာလိပ်စာကတော့ရန်ကုန်ပါကေတာကြောက်တိုင်ကပီတယ်အနီးရွှေဖူးမြော်လန်တိုက်အမတ်132မြင်းကြီးထက်မှာဆရာဟောကံဖွင့်လင်းပြီးတော့ဟောပြနေပါတယ်မြို့နယ်ကတော့ဓာဘုံမြို့နယ်ရက်ွက်ကတော့ဗမာအီရက်ွက်ပဲဖြစ်ပါတယ်မင်္ဂလာပါခုနှစ်သားသမီးများစိတ်ကြီးချမ်းသာကိုကြီးချမ်းသာตวานันตาโลลานตายาจาบาสิญาณบุตรกาอัพเพ็ดตอตออุไล9000จับไปဖြစ်ပါတယ်ဆရာရဲ့ဒီไลလေးကိုကြည့်ရှုနေကြတဲ့မိဘပြည်သူခဏသားသမီးธรรมิရှင်များအားလုံးစိတ်ကြီးချမ်းသာကိုယ်ကြီးချမ်းသာလို့ตวานันตาโลลานตายาဖြောင့်ဖြူตายาจาบาสิလို့ဆိုဖို့ကောင်းဆုံးတောင်းမြတ်တာဖို့တိုင်းနဲ့ဆရာရဲ့အခုไลလွင့်ခြင်းကိုတက္ကန္တနာဇနာပြားစေမင်္ဂလာပါခဏသားများจามาฉลาจาบาสิကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝမ်းမိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနီရောက်စာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ